ဝမှာလည်းအနုပညာကြီးလေးနဲ့ပဲဒါဟိုကားလေးတွေကိုမရှက်ပါဘူးဟိုတကယ်ဆိုဟို installment လေးနဲ့ဆိုဝယ်တာသူအနုပညာသမားဆိုတော့ဟိုတချို့ကတော့လည်းဒါသူကသူဝယ်ကြတာရှိတာပေါ့နော်ကိုကကျတော့ဟို installment လေးနဲ့ဝယ်ဝယ်ရတာပေါ့အခုဒီကားလေးဝယ်မယ်ဆိုလဲဆိုတော့ short short ပြီး installment လေးနဲ့လုပ်ပေးဆိုလည်းဝယ်ပြောမှာပဲဟိုအဲ့ဒါမှကိုအနုပညာကြီးတလားရတဲ့ဟာလေးနဲ့ကိုဖဲ့ပြီးတော့ဝယ်ရမှာအဖေမဆုံးကားဆိုရင်တော့စူရတာဟိုအရင်ကလည်းဟိုအမေတို့ကတော့ကားလေးတော့ရှိပါလေ။ဒါပေမဲ့စူပေါ်ကမှစူနုပညာအလုံးနဲ့စပြီးတော့ဟိုလဲဖြစ်တဲ့ကားလေးဆိုတာ Land Cruiser လေးပေါ့နော်။ဟုတ်ကဲ့။ဟိုကားကတော့ပုံမှန်ဆိုလာဆိုတဲ့အပိုင်းမှာကားကဆိုလာမဟုတ်ပါဘူးရှင်။ကားကပုံမှန်လျှက်စစ်ကားပဲပေါ့နော်။လျှက်စစ်အသွင်ပြီးတော့ပြန်စီရတယ်အခုလက်ရှိမြန်မာနိုင်ငံမှာလည်းအရင်ပြန်ပြီးတော့ထွန်းကားလာပြီ။ကဘာမှာဆိုလို့ရှိရင်တော့ဒါပြောစရာမလိုအောင် EV ကားတွေဆိုတာကတော့ထွန်းကားပြီ။ဟုတ်တယ်ဟုတ်တယ်။အဲ့လိုမျိုးမှာအခုဒီ showroom အနေနဲ့ဆိုလို့ရှိရင်တော့ဒီ EV ကားတွေကိုရောင်းတဲ့ဒီ Li Motor showroom နဲ့အနောက်ကဒီ after sale service center ကြီးတစ်ခုလုံးကလုံးဝလျှက်စစ်တာအလိုင်းဆက်သွယ်ထားခြင်းမရှိဘဲနဲ့သွယ်ဆက်ထားခြင်းမရှိဘဲနဲ့တကယ်ကိုဆိုလာပါဝါတစ်ခုတည်းနဲ့လည်ပတ်နေတဲ့မြန်မာပထမဆုံး showroom ဖြစ်ပါတယ်ဒီကျွန်တော်တို့ဒီ showroom ဟာဆိုရင်ပေါ့နော်အဲ့တော့ဒီကျွန်တော်တို့ရဲ့ဒီ Li Motor showroom ကိုလည်းမကြခင်မှာပဲမကြခင်အတွင်းမှာပဲမှခွင့်လှစ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါ။ဒီ Li Motor ကားလေးက2015ခုနှစ်တည်းရလို့ဆိုသိထားတယ်ပေါ့နော်။ဟုတ်ကဲ့ဟုတ်။တရုတ်နိုင်ငံမှာအခြေစိုက်ပြီးတော့ဟုတ်တယ်ထွက်လွှတ်ထားတဲ့ကားလေးလို့ဆိုသိထားတယ်ပေါ့နော်။ဟုတ်တယ်ဟုတ်တယ်။ပြီးတော့ဟိုကြီးလိုက်တဲ့အချိန်မှာလဲဈေးနှုန်းကတတော်ကိုတတ်တတ်တာနဲ့ဟိုစီးပြိုတယ်ပေါ့နော်။ဟုတ်တယ်ဟုတ်တယ်။ဒီဇိုင်းလေးဆိုလဲချစ်စရာလေးဆိုတော့မင်းကလေးဆိုတော့အရန်တော့ကြာတယ်ဆိုတော့တော်တော်ကြိုက်နေပြီးတော့အမေကိုပြောတာ။မေးဈေးလေးတော့စစ်ပေးပါ။အမေကပူဇော်ထားတယ်ပေါ့။ပူဇော်ထားတယ်။ဟုတ်ကဲ့။ကြောက်တာကားဆိုရင်ဘယ်လိုဒီဇိုင်းကိုပုံစံမျိုးကိုချိုက်တာလဲ။အဲမင်းကလေးဆိုပေမဲ့သူကကားကြိုက်တယ်တဲပါတယ်ပေါ့နော်။အော်အဲ့တော့ဟိုကားလေးတွေအဲ့လိုအသစ်ဆန်းလေးတွေထွက်ရင်လည်းဆိုကြိုက်တယ်ဟိုအဲ့လိုမျိုးကြည့်ပြီးတော့ဟိုကိုကြိုက်ရင်လည်းဝယ်ဖြစ်တယ်ပေါ့နော်။အဲ့လိုမျိုးဆိုတော့ဟိုဒီကားလေးကိုတွေးတဲ့အချိန်မှာလည်းသဘောကျတယ်ပြီးတော့ဟိုသူ့ရဲ့ဟိုနီးပညာအရာလည်းဒါတော်တော်ကောင်းကောင်းနဲ့ထောက်ထားတယ်လို့ဆိုသိရတယ်ပေါ့နော်အဲ့တော့ဒါလေးကိုတော့စိတ်ဝင်စားတယ်ဟုတ်ကားကြောင်းနဲ့ဆက်ဆက်တာဆိုတော့လေမေလာကတော့ကိုဒီမှာလူပညာကြီးနဲ့ပေါ့လေပထမဆုံးစပိုင်ဆိုင်လို့လေကားလေးမှတ်ပြလေးပြောပြပါမယ်ဟုတ်ကဲ့ဆိုဘဝမှာလည်းအနုပညာကြီးလေးနဲ့ပဲဒါဟိုကားလေးတွေကိုမရှက်ပါဘူးဟိုတကယ်ဆိုဟို installment လေးနဲ့ဆိုဝယ်တာသူအနုပညာသမားဆိုတော့ဟိုသူတချို့ကတော့လေဒါသူကသူဝယ်ကြတာရှိတာပေါ့နော်ကိုကကျတော့ဟို installment လေးနဲ့ဝယ်ရတာပေါ့အခုဒီကားလေးဝယ်မယ်ဆိုလဲဆို short short ပြီး installment လေးနဲ့လုပ်ပေးဆိုလည်းဝယ်ပြောမှာပဲဟိုအဲ့ဒါမှကိုအနုပညာကြီးတလားရတဲ့ဟာလေးနဲ့ကိုဖဲ့ပြီးတော့ဝယ်ရမှာ哦ဟုတ်ဟုတ်အဲ့ဒါဆိုရေးချလေးနဲ့ပဲဝယ်အဲ့လိုပဲဆိုဝယ်ခဲ့တာပေါ့နော်ကားလေးတွေဒါအဲ့လိုတစ်ဆင့်ပြီးတစ်ဆင့်လဲပြောင်းပြောင်းလာတယ်ပေါ့နော်ကိုကြိုက်နေတတ်တဲ့ကားလေးဆိုလို့ဝယ်ပြီးစုတယ်ပေါ့နော်ဟုတ်ပထမဆုံးကားလေးမှတ်ပြလေးဆိုရင်ဟုတ်ပါအဖေမဆုံးကားဆိုရင်တော့စူရတာဟိုအရင်ကလည်းဟိုအမေတို့ကတော့ကားလေးတော့ရှိပါလေ။ဒါပေမဲ့စူပေါ်ကမှစူနုပညာအလုံးနဲ့စပြီးတော့ဟိုလဲဖြစ်တဲ့ကားလေးဆိုတာ Land Cruiser လေးပေါ့နော်။အဲလေးတစ်စီးပေါ့။ model ကတော့အဲ့တော့ကတော့အဲ့သူ့ model ပေါ့နော်။အဲ့လိုမျိုးလေးတဲ့စူစီဖြစ်တယ်။အခုနောက်ပိုင်းကျတော့ဒီလို EV ကားတွေဟာတအားကိုခေစားနေပြီ။ခေစားလာတယ်။နိုင်ငံတကာကိုကြီးလိုက်တဲ့ခါကျရင်လည်းဒီ EV ကားတွေပဲနိုင်ငံတော်တော်လေးဟိုအဲ့တော့ဒီကိုယ်နိုင်ငံမှာဒီလိုမျိုးရောက်လာတဲ့အချိန်မှာဟိုဝမ်းသာတယ်။ဟိုသူတို့ဆိုဒီ EV ကားတွေဆိုဒီမျိုးတွင်းနဲ့မကဘူး။အခုဒီကားလေးဆိုတော့ခီးသွားလို့လည်းရတယ်။နေရီမှာပါဒါအဆင်ပြေတယ်ဆိုရဲအတန်လေးကြားတယ်ပေါ့နော်။အဲ့တော့ငယ်ကိုယ်ကလည်းညှဲထွားတယ်လို့ဆိုဟိုအဲ့ကိုကြိုက်တယ်လေနော်ကိုအနုပညာကြီးနဲ့ဆိုလဲကြိုက်တယ်ဆိုတော့ဒီလိုကားလေးတော့ဆိုဒီစီဝင်မယ်လို့တော့စိတ်ကြည်ထားရဟုတ်ဆိုကိုရင်မောင်းရတာလေဒါကညမောင်းနဲ့ဒီ feeling လေးပေါ့နော်ပါချရလေကိုရင်မောင်းတော့မတရားဖြစ်နေလေတော့ကားနဲ့မတူဟုတ်ဟိုပုံမှန်ဆိုရင်တော့ shooting တယ်ဝေးတစ်ပိုင်းတော့မယ်ဆိုရင်တော့ကိုဟိုအဖေတော်၎င်းအကူတော်၎င်းဒါမှမဟုတ်ကားဆရာတော်၎င်းပေါ့နော်အဲ့လိုလေးတော့လိုက်မောင်းဖို့ပေးတယ်ပေါ့နော်ဒါပေမဲ့ဟိုကိုကကိုမောင်းရတဲ့ feeling ကတော့ကိုကောင်းတာပေါ့နော်လွတ်လပ်တယ်ပေါ့နော်လွတ်လပ်လပ်လဲဆရာပြီးဒီကားလေးချိလိုက်တဲ့အချိန်မှာ main လေးကတော်တော်လိုက်တယ်လိုက်တယ်ဟိုချစ်ဆရာလေးလေးဒီလားပေါ့ပေါ့ပပလေးလည်းဖြစ်တယ်ဟိုပြီးတော့ကားပတ်ကင်ထိုးရတာအစားလေးဟိုအဆင်ပြေလွယ်ကူမယ်လို့ဆိုထင်တယ်ပေါ့နော်ဟိုအဲ့တော့သူကတော့
တော်စိတ်ဝင်စားနေတယ်အဓိကစီဘိုးလည်းမကုန်ဘူးဆိုတော့တတ်တာเนาะစီဘိုးလည်းမကုန်ဘူးအဲ့ဒါရန်ကိုက်သွားပြီဟုတ်တယ်ဟုတ်တယ်ဒါကလေးလည်းပြောရအောင်ဒါစူစွားအားပေးပြန်ဆိုတော့ဘယ်လောက်ရှော့ပေးပါလဲအဲ့ဒါကလေးပါလားငါးပေးပါလားโอเคအဲ့တနိုင်ဆုံးဖြစ်အောင်ငါးပေးပါလားအဆင်ပြေဆုံးဖြစ်အောင်လို့တော့တေချာလေးစီစဉ်ပေးမှာပါဟုတ်ဟုတ်မတို့နဲ့ဆိုတာလည်းပြောစရာမလိုတဲ့ဆက်ဆံရေးဆိုတော့လေပြီးခဲ့တဲ့အမတို့တစ်ခေါက်မှာတော့ငါပွဲဒီ Stanford League ဆိုတဲ့ပွဲလေးကိုစီစဉ်ခဲ့တယ် Stanford League မှာဆိုလို့ရှိရင်တော့ဒါအဲ့တုန်းကအမတို့ကားကိုအရန်ကြိုက်ကြတဲ့အမတို့ရဲ့ customer တွေရှိတယ်ကားချစ်သူတွေရှိတယ်ဒီသူတို့အားလုံးအတွက်ကိုကားလေးရောက်ွားစေခြင်းနဲ့စိတ်နဲ့ကားကိုလက်ဆောင်ပေးတယ်ဆိုတဲ့အနေနဲ့ပြိုင်ပွဲလေးတစ်ခုလုပ်ခဲ့တယ်ပေါ့နော်အဲ့ဒီပြိုင်ပွဲမှာဆိုလို့ရှိရင်တကယ်ကိုဇွဲနှဘဲနဲ့ကြိုးစားခဲ့ပြီးတော့မှရလာခဲ့ကြတဲ့ဒီဝင်တာကိုအမတို့ကဒီနေ့မှတကယ်ကိုပေးမယ်ဆိုတဲ့ကတိအတိုင်းပဲခန်းခန်းနာနာလေးနဲ့ကောင်းကောင်းမွန်မွန်လေးပွဲလေးကိုစီစဉ်ပေးပြတာပဲဖြစ်ပါတယ်အဲ့ဒီပွဲမှာလည်းအခုဒီအမအီချိုပိုအနေနဲ့ဒီဝင်တာကိုတကယ်ချီးမြှောက်ခြင်းနဲ့စိတ်တစ်ခုနဲ့ဒီပွဲလေးကိုလည်းသူလည်းလာရောက်ချီးမြှင့်ပေးတာဖြစ်ပါတယ်ဟိုတကယ်လဲအဲ့ပွဲလေးလောက်တဲ့ချိန်မှာကိုကိုတိုင်းမရှိပေမဲ့ဒီ online မှာအရန်ပေါက်တယ်เนาะအဲ့ချိန်မှာကိုတိုင်းလဲကြည်ရတယ်ကြည်ရတော့ဟိုပီတိဖြစ်တယ်ဘေးကကြည်နေတဲ့လူတော်ပီတိဖြစ်တယ်ပြီးတော့ဟိုစုရသွားတဲ့မောင်လေးဆိုလဲသူ့ကိုစားပေါ့เนาะပီတိလည်းဖြစ်တယ်ပြီးတော့ဟိုသူဇွဲစုရတာပေါ့เนาะတကယ်လဲဟိုပင်ပန်းခံပြီးတော့အလိုလိုလုပ်တယ်ဆိုတော့ဟိုဝမ်းသာပါတယ်လို့ဟုတ်တယ်ပြီးတော့ဟို league motor လဲ congratulation မှာတကယ်ကိုပြောထားတဲ့အတိုင်းတကယ်ခန်းခန်းနာနာနဲ့ဒီလိုမျိုးပေးတယ်ဆိုတာဒါဟိုဝမ်းသာစရာလေးပေါ့နော်ကျေးဇူးတင်ပါတယ်ဒီ showroom ရဲ့လိပ်စာကတော့အမှတ်83ကျိတ်ကဆက်လမ်းမပေါ်ပါပြီးတော့နတ်မောက်ရက်ကွက်ပေါ့နော်တောင်မင်းမြို့နယ်မှာရှိပါတယ်ရှင်အလုတ်သမားစေယုံနားမှာပေါ့နော်ဟုတ်ကဲ့ဟုတ်ပါတော့လာရောက်လဲဟိုကိုတိုင်းကိုကြကြည့်ရှုပြီးတော့မောင်းနေပြီးတော့ဟိုဝယ်လို့ရပါတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့